င်းနိုင်ငံမှာလူကုန်ကူးမှုနဲ့ဖမ်းဆီးထားသူတရားကျော်ရှိကြောင်းဩဂုတ်လ14ရက်နေ့ထုတ် AFP သတင်းအရသိရှိရပါတယ်လူကုန်ကူးခံရတဲ့မြန်မာပြည်သား60ကျော်ကိုဘန်ကောက်အနီးမဟာချိုင်းအရမှာဇူလိုင်လကကယ်ဆယ်နိုင်ခဲ့ပါတယ်ရန်ကုန်မှာလည်းလူကုန်ကူးဖို့ကြိုးပမ်းနေတဲ့တရုတ်ပြည်သား4ဦးနဲ့မြန်မာနိုင်ငံသူ2ဦးကိုကြီးမြိုင်မြို့နယ်မှာမကြာမီကရဲတပ်ဖွဲ့ကဖမ်းဆီးလိုက်ပါတယ်လူကုန်ကူးမှု60ရာခိုင်နှုန်းကတရုတ်ပြည်ကဇနီးမယားအဖြစ်ရောင်းချခံရတာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ကလူကုန်ကူးခံရသူ160ကျော်ကိုကယ်တင်နိုင်ခဲ့ပါတယ်။လူကုန်ကူးမှုတားဆီးကာကွယ်ရေးဥပဒေ Anti-Trafficking and Persons Law ကိုစစ်အစိုးရက2005စက်တင်ဘာမှာပြဋ္ဌာန်းထားပြီးမှလူမှုစီးပွားရေးအခြေအနေဆိုးွားလာပြီးလူကုန်ကူးမှုတွေတိုးပွားလာတာကြောင့်ဒီဥပဒေကိုပြန်လည်ရေးဆွဲသင့်တယ်လို့ဝေဖန်နေကြပါတယ်။ဒီတော့အတွင်းအာရှဒေသလူမောင်ခိုမှု Migrant Smuggling in Asia ဆိုတဲ့340တမျက်နှာအစီရင်ခံစာကိုကုလသမဂ္ဂမူရင်းဆွေးနွေးမှုခင်းရုံးကဧပြီလမှာထုတ်ဝေလိုက်ပြီးအမေရိကန်နိုင်ငံသားရေးဌာနက384မျက်နှာ Trafficking and Persons လူကုန်ကူးမှုအစီရင်ခံစာကိုဇူလိုင်လကထုတ်ဝေလိုက်ပါတယ်ကုလသမဂ္ဂလူမောင်ခိုအစီရင်ခံစာနဲ့အမေရိကန်လူကုန်ကူးမှုအစီရင်ခံစာဟာတန်တူကြောင်းခွဲဖြစ်တယ်လို့ကြေညာဌာနကလည်းရှိပါတယ်နိုင်ငံသားကိုဥပဒေမဲ့ဝင်ရောက်တာဟာလူမောင်ခိုမှုဖြစ်ပါတယ်။နိုင်ငံသားရောက်ပြီးမှပြည်တစားသို့မဟုတ်အိမ်ကျုံအဖြစ်ရောင်းစားခံရတာဟာလူကုန်ကူးမှုဖြစ်ပါတယ်။လူမောင်ခိုနီးနဲ့ဝင်လာသူတိုင်းရောင်းစားခံရတာမဟုတ်ပါဘူး။ဒါကြောင့်လူကုန်ကူးမှုထက်လူမောင်ခိုမှုကအများအပြားပိုများပါတယ်။လူကုန်ကူးမှုဒါစီကာကွယ်ရေးကိုမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ website မှာဂန္ဓာတစ်ခုဖွင့်ထားပြီးလူကုန်ကူးမှု Android ဒါစီကာကွယ်ရေးအသိပညာပေးပွဲတွေကျင်းပတာကိုဖော်ပြပါတယ်။ဒါပေမဲ့ရဲတပ်ဖွဲ့နားလေတဲ့လူကုန်ကူးမှုဟာနိုင်ငံသားကိုရောင်းစားခံရတာဖြစ်ပါတယ်။ပြည်တွင်းမှာလူကုန်ကူးတာကိုရဲတပ်ဖွဲ့ကတိဖို့လိုပါတယ်။လူကုန်ကူးမှုဆိုတာကတော့လိန်လေလေပြားနီးအကြက်ကင်နီးနဲ့အကြမ်းဖက်နီးကိုတုံးပြီးလူကိုရောင်းစားတာဖြစ်ပါတယ်။လူကိုပစ္စည်းလိုရောင်းဝယ်နေတာမဟုတ်ခက်ပစ်ကျွန်းစနစ်လိုခေါ်ပါတယ်။လူကုန်ကူးမှုဒဏ်ကိုအမျိုးသမီးနဲ့ကလေးငယ်တွေအများဆုံးခံရပါတယ်။ဒါကြောင့်လူကုန်ကူးမှုဟာပြည်တွင်းမှာလည်းဖြစ်ပွားပါတယ်။ဒီနည်းနဲ့အိမ်ကျွန်းဖြစ်သွားသူအခိုင်အစီဖြစ်သူနဲ့ကလေးစစ်သားဖြစ်သားလူတွေအများကြီးရှိပါလေ။နိုင်ငံသားကိုတွားမှလူမောင်ခိုမှုဖြစ်ပွားပြီးမယ်။လူကုန်ကူးမှုကတော့ပြည်တွင်းမှာရောနိုင်ငံသားမှာရောဖြစ်ပွားပါတယ်။လွန်ခဲ့တဲ့6နှစ်အတွင်းမောင်ခိုနည်းနဲ့တိုင်းနိုင်ငံကိုဝင်လာလို့အပန်းခံရတဲ့မြန်မာဥယျာဉ်တသိန်းကျော်ရှိပါတယ်။နိုင်ငံသားကိုဥပဒေမဲ့ထွက်ခွာနိုင်အောင်စီစဉ်ပေးသူတွေဟာလူမောင်ခိုကိန်းတွေဖြစ်ပါတယ်။ပြည်တွင်းမှာလည်းဖြစ်ပွားတဲ့အတွေ့လူကုန်ကူးမှုဟာပိုပြီးကျယ်ပြန့်ပါတယ်။ကလေးစစ်သား400နီးပါးစစ်တပ်ကထွက်ခွင့်ပေးပြီးအစင်းနှင့်အရာရှိပါဝင်လုကင်လာပေမဲ့ဗမာဆွေရရဲ့လူကုန်ကူးမှုကြိုးပမ်းချက်ဟာမနစ်ကနဲ့တိတ်မထူးဘူးလို့ဆိုပါတယ်။ပြည်တွင်းကလူကုန်ကူးမှုကိုစုံစမ်းစစ်ဆေးအရေးယူအပြစ်ပေးရမှာလဲမြန်မာအစိုးရအားနည်းတယ်လို့ဆိုပါတယ်။2014မှာလူကုန်ကူးသူ143ဦးကိုအပြစ်ပေးပြီး2023မှာ183ဦးကိုအပြစ်ပေးတယ်လို့ဆိုပါတယ်မြန်မာနိုင်ငံလူကိုဇနီးအဖြစ်တရုတ်ကိုရောင်းစားတဲ့အမှုကများပါတယ်ကလေးစစ်သားစုဆောင်းသူကိုအရေးယူတာမျိုးတခါမှမတွေ့ရသေးဘူးလို့ဖော်ပြပါတယ်ပေါင်ခိုနီးနဲ့မြန်မာပြည်ကထွက်ခွာသူ80ရာခိုင်နှုန်းကျော်ဝင်ရောက်တဲ့ထိုင်းနိုင်ငံမှာလူကုန်ကူးမှုအများဆုံးဖြစ်ပွားပါတယ်ဆင်းရဲတဲ့ကလေးတငယ်နဲ့မိဘမဲ့ကလေးတွေကိုအစိုးရတပ်ကရောတိုင်းရင်းသားတပ်ဖွဲ့ကရောအတင်းအဓမ္မစစ်သားစုဆောင်းလို့ရှိတယ်လို့ဆိုပါတယ်ပြိပက္ခပြည်ရာဒေသတွေမှာအစိုးရတပ်တိုင်းရင်းသားလက်နက်ကိုင်နဲ့အရက်ပဲအာဏာပိုင်တွေဟာဒေသခံတွေကိုအတင်းအကျပ်ခိုင်းနေသေးဖြစ်ပါတယ်။လူကုန်ကူးမှုတိုက်ပွဲရေးနဲ့ပတ်သက်တဲ့အစိုးရလှုပ်ဆောင်ချက်တွေဟာထိရောက်မှုမရှိဘူးလို့ဆိုပါတယ်။မြန်မာနိုင်ငံသူတွေကိုဇနီးမယားအဖြစ်တရုတ်ပြည်ကိုခေါ်ယူတဲ့အမှုတွေဒါအစိုးရကအာရုံစိုက်နေပုံရတယ်လို့အမေရိကန်အစိုးရခန်းစာမှာဖော်ပြပါတယ်။အစိုးရရဲ့2014လူကုန်ကူးမှုအစဉ်ခံစာမှာလူကုန်ကူးမှု60ရာခိုင်နှုန်းဟာတရုတ်ပြည်ကိုခေါ်ဆောင်ပြီးဇနီးမယားလုပ်ဖို့သာဖြစ်တယ်လို့ဆိုတာကြောင့်ကလေးစစ်သားစုဆောင်မှုနဲ့အဓမ္မခိုင်းမှုကိုလူကုန်ကူးမှုအဖြစ်သတ်မှတ်ပုံမရတဲ့သဘောဖြစ်နေပါတယ်။စစ်တပ်နဲ့ပတ်သက်တဲ့လူကုန်ကူးမှုတွေကိုရက်တပ်ဖွဲ့နဲ့တရားရုံးကအရေးယူနိုင်ပုံမရဘူးလို့ဆိုပါတယ်။အဂတိလိုက်စားမှုနဲ့ဖြစ်တန်ကင်းလုံမှုဟာတပြည်လုံးမှာရှိနေတာမို့လူကုန်ကူးမှုကိုတိရောက်စွာအရေးမယူနိုင်တာဖြစ်ပါလေလူကုန်ကူးမှုဟန်တိုင်းဆိုင်ရာအစိုးရလှုပ်ဆောင်ချက်တွေအားနည်းနေတယ်လို့ဖော်ပြထားပါတယ်ခင်ဗျာ